อาลงมิงลาวะนานาทีนี้อาจอซงลูกสาวบ้านเนี่ยอาจอซงลีสากานีที่จะอยู่อันนี้เอาส่วนบลูมุกเนี่ยสายมาเลยเนี่ยอาจอซงเนี่ยจะอาโกไลเตะชิยลีกูนานารู้ดเวมาสานีจะปงจามิวลิวชอบยาปีตาบ้านไม่ใช่ดเวเล่ไม่เปลี่ยนขึ้นใจจามิสโรนั่นล่ะลูกเล็บป่าเลยอะคุดเวยุยาวันเสาร์ลีวเลวุท่าเลยอ๋อแต่คุณเราพูดจริงดินะซาซี่อายุคลาวเปลี่ยนสินเชื่อเปลือกตัดลูกบ่อเนาะกูกูเลยเนี่ยนั่งคิวใส่ปีวัดเตเตยันนี่เจเดมันน่าสวยเลยตั้งแต่ข้าลีลิงลายมาตาลีอ่ะอีบอยู่เล่นๆซึ่งจะตายลูกคันซาเลยนานาเลยนาลีจังที่มากไม่อาจติดทวดเด็ดตั้งแต่ข้าลีติดละจีเกลียนี่เนี่ยปูตาเปลี่ยนผิวมา UV protection ไปประจำหูลูกป้องกันตั้งแต่ข้าอีแท้มีอย่างจีโอปูบีวัดกากรีปีไหนเนี่ยแต่จังนี่เป็นส่วนตัวเรียวนิ่มเสร็จจรูนี่เนี่ยชวยลีด้วยอันนั้นลีอาจารย์ลีใส่กูจีเลนซี่อาโมโลน่าเบ็ดเลยน่าไล่ปีส่วนเรลัสพิบิโอข้างข้างอนาอยู่ดีอ่ะแกรู้เลยตัวเวดูลีนน่ะนะหล่าไว้มาล่ะนานาหลุมอยู่ซาซิยาอยู่ยอกูกูกูยอหล่องเปียนอ่ะใจ้ได้ตัวนี้ด้วยตะติ้งสุตองสุเนสุละสองนี่แกนทูไหนเนฮีลีเลหล่าลูเลหล่าဆိုတဲ့အစီအစဉ်အကြောင်းကိုဒီဗီဒီယိုထဲမှာပြပြပေးပါမယ်အခုတော့အကြောဆုံးလုံနီးနဲ့အချင်းကြီးစက်နီးလေးကိုစာကြည့်လိုက်ကြအောင်အကြောကြောဖို့အတွက်ကတော့အားလုံးပြင်ဆင်ပြီးပြီအရင်ဦးဆုံးအကြောမုံနှစ်ကလေးကိုဆက်ပြမယ်နော်မုံနှစ်ကတော့လေ ready made အကြောမုံတွေတမ်ပူရာမုံတွေကိုတုံးပြီးတော့လုံးလို့ရတယ်လို့မျိုးကိုယ့်ဘာသာကိုယ်အိမ်မှာဆက်ချင်တယ်ဆိုရင်လည်းပေါ့နော်အခုနန္နာပြောပြမယ့်အချိုးလေးတိုင်းဆက်လို့ရတယ်နန္နာဆက်တဲ့အချိုးလေးကကြတော့လေအကြောမုံ30သားဆိုရင်ဂျုံမုံက5ချက်သားကောမုံက3ချက်သားနဲ့ဆန်စိမ့်မုံက2ချက်သားထည့်ပါတယ် baking soda လေးကိုကြတော့လက်ဖက်ရည်စွန်းနဲ့တဝက်လောက်ထည့်ပြီးတော့အရသာအတွက်စားလေးနည်းနည်းကိုလည်းထည့်လိုက်ပါရှင်ပြီးရင်တော့ရေခဲရည်လေးကိုနည်းနည်းချင်းစီထည့်ပြီးတော့ခက်ပြက်ပြက်အနေထားလေးရအောင်ဖြော်ပြထားပါမယ်แกดีโลอณีท้าเลยย่าบีဆိုရင်တော့သူ့ကိုမကြော်ခင်တနာရီလောက်ကြိုပြီးတော့နှတ်ထားပြလိုက်เนาะနာနာဒီနေ့ကြော်မာလေးတွေကဘူးတီမြင်းခွာရွက်အာလူးရုံးပတိတီနဲ့နာနာတို့ဒဝဲမာပေါ့เนาะကြော်စားလေးရှိကြတယ်ခရမ်းတီနဲ့ကစွန်းဥလေးတွေကထည့်ထားပါတယ်ပြီးတော့ငားရယ်ပစွန်လေးရယ်ကိုလည်းကြော်မယ်ပြီးတော့မပါမဖြစ်စစ်ပွန်လေးအဲ့လေးကိုလည်းထည့်ကြော်သွားပါမယ်အသီးနှံတွေကကိုကြိုက်တဲ့ပုံစံလေးတိုင်းကြီးထားလို့ရတာပေါ့နော်ဒီမှာလေးတစ်ခုအရေးကြီးတာကအသီးနှံတွေကိုပေါ့နော်ခက်ချောက်ချောက်လေးဖျောင်းထားဖို့လိုတယ်ဒါကြောင့်သိုးတွေကိုမလီးခင်တည်းကရေကြိုဆေးပေါ့နော်လီးပြီးပြီဆိုရင်တော့ရေလုံးဝမထိခိုင်းမဲ့နဲ့ဒီလိုမျိုးချောက်ချောက်တွတ်တွေလေးထားပေးပါဒါဆိုရင်ကြော်တဲ့အခါမှာပို့ပြီးတော့ကြွရစီမှာဖြစ်ပါတယ်ရှင်ငားနဲ့ပစွန်လေးကိုကြတော့မကြော်ခင်မှာစားနှွင်းနှွင်းလို့နဲ့အရသာကြိုပြီးတော့နှတ်ထားပေးလိုက်ပါမယ်แกအခုဆိုရင်အကြော်မုံနှစ်ကလေးရလဲနတ်နေပြီအားဆိုရင်တော့အတီးနှံလေးတွေနော်ကိုကြော်ကျင်တဲ့ဟာလေးတွေကိုတခြားနှစ်ပြီးတော့ကြော်လို့ရပါပြီမီးရင်နေထားကိုတော့တအားလဲမများတအားလဲမနှဲပဲနဲ့အနေတော့အနေထားလေးနဲ့ကြော်ပေးသွားပါနော อติหนั่นเลียลีอสงสรอกตู้เยอติหนั่นอนั่นเลียเนี่ยติงตลอดเลยหวยนี่အခုလိုမျိုးအတီးနှံနေအားလုံးကြော်ပြီးပြီဆိုတော့မှအနံ့ရှိတဲ့ငားနဲ့ပစုံတို့ကို CO ထဲမှာထည့်ကြော်ပေးတင်ပါတယ်จอรี่อาล้องจอลุบีต่อပါบีอะคูดีอจอรี่เนี่ยตะอาไล่เดดเวสไตล์อฉินเยชุชๆจริงๆเลี้ยวซะပြီးတော့ဖျက်ဖြတ်ပြီးต่อပါမယ်အချိုရလာအတွက်ဒဝဲကဒဏိတကြားလေးကိုထဲပါမယ်အကယ်လို့ကိုကဒဏိတကြားမရှိဘူးဆိုရင်ထညက်ကိုအစားထိုးပြီးတော့ထဲလို့ရအောင်เนาะအဉ္စ
ชิงอันยาตาตัวกาโรปองยูเทบามะปองยีสุรากะเนนารอดูเวบมาตองเนดนี่ยูอชิงผ่าวทาเดอะชีปอเนาะอะเกโลโกสีมาปองยีไม่ชีวูซอหิงบะนีกาดาหม่อมะจีแม่ยีวูอะซาทูภิยอเทลุยาบาเนาะပြီးတော့အရသာအတွက်စားလိထဲ့မယ်ပြီးရင်တော့သူတို့အားလုံးပျော်သွားအောင်ရည်လေးနည်းနည်းထည့်ပြီးတော့အပူပေးထားလိုက်ရပါပြီဒီအချင်းရဲ့အသက်ကလေအချင်းအငန်းအရသာထပ်ပေါ့နော်အချို့အရသာလေးကပိုများပြီးတော့ခက်ကျဲကျဲလေးဖြစ်နေရတယ်နော်ညီမကြီးဒီလိုအနေထားလေးရပြီဆိုရင်တော့မီးပိတ်ပြီးတော့အေးခံလို့ရပါပြီจูท่าได้อฉินเยลิเอ้ตั้วบีสรอมาท้องท่าได้จตุนผู่เยงิวตี้เซ็งปะปาลีท่าได้จตุนนีลีดิโอแท่บีรออ้าล้องติชาหมุยบีไลเดซอยิงตะอากูมาหมุยเยอฉินเยลิตะขวดกูยาตั้วบีชิงซ้ากานี้มาปะปาลีท่าได้กอบีลีดิสะละยั่วลีดิเป้หมกงิวตี้แจ่หมกตู่แท่บีรอคุณน่ะสัดท่าได้อฉินเยเจเจ้ลีโอซ้านฉาบีไลเดซอยิงอจ่อซงเนซ้าไล่ซุยမျိုးမိသွားမယ်ဒဝဲစတိုင်အချင်းကြီးလေးတစ်ခွက်ကိုရသွားပါပြီရှင်နောက်ဆုံးအဆင့်နေနဲ့အတော်ဆုံးဘန်းလေးကိုလှလှလေးပြင်းမယ်နနာတို့ကတော့ထုံးစံအတိုင်းကိုလှုပ်တဲ့စားစရာရေဆိုရင်လဲလှလှလေးပြင်းပြီးတော့စားရမှာလူကြီးပဲလှနေလို့မရဘူးလေသိရလားဟိနနာရဲ့အတော်ဆုံးဘန်းလေး ready ဖြစ်သွားပါပြီอ๋อถ้าเนี่ยนะหลูမျိုးอาสาตอกကိုตีชาลิปินสินอ่ะใจเตตู่เยตั่วก่อပြီးတော့ကိုကိုကိုလှလှလေးနေရใจเตตู่เยတော့တွက်တောင်ကြီးမောက်မရနေပြီးတော့ဟင်းလေးလဲလှလူလဲလှဆိုတဲ့အစီအစဉ်လေးတစ်ခုကိုလုပ်ပေးနေရသလားပါမယ်ဆိုရင်လဲလွယ်လွယ်လေးပဲနနာหลูမျိုးတနခါလေးကိုလိမ့်ပြီးပြီဆိုရင်ကိုချက်ထားတဲ့စားကြရလေးကိုเตชาปินสินပြီးတော့ဓပုံတွဲย้ายไอ้ဓပုံလေးကိုကိုရဲ့ဝေါ်ပေါ်ပါဟင်းလေးလဲလှလူလဲလှလူတိုင်းလှရဲ့တောင်ကြီးမောက်မဲဆိုတဲ့ hashtag လေးနှစ်ခုနဲ့တွဲပြီးတော့တင်လိုက်တာနဲ့ပါဝင်လို့ရပါပြီပြီးပြီဆိုရင်တော့အဲ့ဒီတင်ထားတဲ့ဟာလေးကို screenshot ရိုက်ပြီးတော့ဒီ post ဆောက်မှာ comment လာပေးဖို့လည်းမမေ့နဲ့နော်အဲ့ဒီအစီအစဉ်မှာပါတဲ့သူတွေထဲကဖန်တီးမှုအကောင်ဆုံး3ဦးကိုစုငွေ3000ကျပ်စီနဲ့ဒီလိုမျိုး gift set လေးကိုလက်ဆောင်ပေးသွားမယ်ဒါအပြင်တခြားပါတဲ့သူတွေထဲကလည်းနောက်ထပ်ကန်ထူးရှင်10ယောက်ကိုထပ်ရွေးပြီးတော့ဒီ gift set လေးတွေကိုကန်ကြရရွေးချယ်ပြီးတော့ပေးသွားမှာဖြစ်ပါတယ်ရှင်အဲ့ဒီ gift set ထဲမှာဆိုရင်လေတောင်ကြီးမောက်မဲ့တနခါဘူးလေးလည်းပါတယ်ပြီးတော့နနာတို့အချက်တလိုင်းနေအားလုံးကြိုက်ကြတယ် non stick ကေအိုဒီလည်းပါပါတယ်ဒါကြောင့်မို့လို့ဟင်းလေးလဲလှလူလဲလှဆိုတဲ့အစီအစဉ်လေးမှာအားလုံးမဖြစ်မနေပါဝင်လိုက်ကြနော်အဲ့ဒီအစီအစဉ်လေးအကြောင်းကိုရောနနာရဲ့အတော်ဆုံးလုံနီးနဲ့ the way style ချိုချိုချင်းချင်းအချင်းရဲ့စနီးလေးကိုပါမသိသေးတဲ့သူတွေသိတော့အောင်ဒီဗီဒီယိုလေးကို like and share လုပ်ပြီးတော့မျှဝေလိုက်နော်